တင်းတည်သွားတော့တင်းဖွာတော့မြေတင်းတို့မြေဒီအခြေတို့မြေခြံကောင်းတင်းဆန္ဒကြီးအရောင်းအဲ့တို့ခင်ဗျားပတ်ဝန်းကျင်ကိုပြန်ကြည့်ခင်ဗျားပတ်ဝန်းကျင်မှာရှိတဲ့ခင်ဗျားရဲ့တငယ်ချင်းအတိုင်းဝိုင်းတို့မှမိဘအတိုင်းဝိုင်းတို့မှဆွေမျိုးအဲ့ဒီနေရာလေးကိုပဲခင်ဗျားဘာလို့ပေးပြီးပြီလဲလူပေါ်မှာခင်ဗျားလူဖြစ်လာပြီဆိုတာနဲ့ငါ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 လုံနေခင်ဗျားအဲ့ဒါပါလဲဆိုတော့ချင်းကောင်းနေနေတာလဲခေါ်တယ်တကူကောင်းဆန္ဒလဲခေါ်တယ်ဒီကနေ့ကစားပြီးအဲ့တပို့ပြီးတော့ကြီးကျယ်တဲ့ big picture ကိုကြည့်မိအာဘာလုံးပါလဲဘာလုံးပါလဲကြီးကျယ်တာအဲ့နေရာကိုသိရင်ခင်ဗျားတရားမှလည်းမကြောက်တော့ဘူးဟုတ်တယ်အဲ့ဒါလုံးဝခီးဆုံးတာမဟုတ်အဲ့ဒါခီးအစားလဲခေါ်တယ်ဘယ်နားလဲတော့ခင်ဗျား